ကုသလမုတ်တုံးကိုရည်ရည်ဒါပေတေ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 ကုသလမ
nghe tên phát bằng ngõ đài mình đi hà đài phát ngõ rồi lui lúc cả nhà mình nó luôn xin nhà mà chăm mình nó ngập luôn mình nó ngập khay này phát ยาวงายเวียนช่องอยู่นูยาจูโหอยู่ตีนายเดเตเนอามาอูนอนาช่องยาวิเวียนกาวิเวียนเวียนวิเวียนเลยญาเมเจงกวิงกอลาวซีตะเฟเสตาฮอกะญามาตาวิเวียนเปียวตะเฟเสตาฮอกะเปียเอกังวิเวียนเลย ธรรมยายาเนจุดุกวยอยู่เมวิเวียนยาวิเวียนเสพอเมล่ะอยู่เมล่ะธรรมยายาเนจุดุกวยหอเมวิเวียนเสพตันเตยานาตวินปุจฉาชินมวยนี่เนี่ยญาติมาบาเรงาคุณน่ะธรรมยายาบ่ก็บาเรเปียคุณน่ะบาเรคุณน่ะญาติซา วิเวียนเจ้าเมียวนอยาจูหอยูตีนายเดบาเปียบิรอเตเนอามาอูนอนาเจ้ายาวิเวียนกาวิเวียนเปียววิเวียนเลยญาเปียเจงกวิงขอลาวซีตะเพเสดาฮอกะญามาตาวิเวียนเปียวนะเพเสลาฮอกะเปียเอกังวิเวียนเลยโหบิ ธรรมยายาเนจุดุกวยหอเมวิเวียนเสตันเตยานาตวินปุจฉาจินเปลี่ยนเดเปยอยู่หุบล่ะเฮ้มามาเปียปี้ล่ะเฮ้ปี้ป่ะเฮ้ดาทุบบุญนี่เนาะกุดีมูลายะไมกะวิเวียนอกอกดิเนาะมามาเปียบาดิรเฮ้วิเวียนอกอกดิกว่าเนาะมามาเปียดาจองแค่เดเปียวดา นะเพยสิยาถะถวาดาเนาะมามาเปียกุโตมีตอเตยาดูติชิโกอีอกုံลงยาเนาะล่ะดิเมมามาเนาะเอริเตยาเตยากุตละมูลาเตกุโตมูลามีตะลาตรอตูอะนะคายะบ่เนาะมามาเปียตูอะตะเพยะท้องจางะตะเพยะสิถะหรอล่ะมามาเปียตะเพยะสิถะท่องยินวิเวนอเผ่าได้เปียมามาเปียกุนะเพยะสิถะรอแค่ตัวหรอล่ะมามาเปียอกอกลูกขอเด้เนาะวิเวนกอกมามาเปียกอกจ้ะล่ะมามาเปียเมอเลตุสิยาถะหรอเนาะมามาเปียแค่ตัว บาลีเตียละแค่ไม่ตอบล่ะแค่ป่ะเลยบาลีอ่ะแค่ตอบล่ะบ่บาลีเตียละจ้าล่ะมามาเปียโตคุณน่ะเปล่าเด้ดิตันตันเตยะณอธิไลตะเพยะอภิไม่ตอบล่ะเพ็ดตอบบ่าเด้เพียงเอ้ยเยกะสิกุตละธรรมะกะตันไนฐะตะบิติกุตละมูลากะตันเตยะมูล่ะมามาเปียเอ้อตรอกระดาตะเพยะมูล่ะตะเพยะดิเตียะดิกุตุมีเด้กุตุมูลามันมีซอณไม่ไหลดอณ กุตละมูลาโมลาแกมามาเปียดีหมูต้องกว่ารอกุตุแลมีเดกุตุมูลาแลมีเดรอโตท้องสันได้สวยเนาะตะเพยะสิเออดากุตละกุตละนากุตละมะบ่าวงางาท้องสันได้โตดาบ่ดีได้ไม่ลบบ่อูจ้าล่ะมามาเปียเนาะกุตุลีมีบ่กว่าจ้าล่ะมามากุตละสีวะบ่กว่าล่ะมามาเปียกุตละสีวะกุตุลีมีกุตละมูลานิสะบ่ด้วยล่ะแกมามาเปีย เสวะเนี่ยซาถิไหลปี้ไม่ตอบอูล่ะมามาเปียบ่บอกตะเนาะบ่บอกบ่ได้เอ้อตรอดีท้องสันใต้ตะเพยะโหชีท้ายินลွယ်เดเจ้าเปียวดากูตะเพยะกะอกอกจี้หมูลุปาลิสียาสะขัดนี่ละจ้าล่ะมามาเปียท้องสันคุณาตันเตยะนาตุนปุษสาจินสุดแล้วนิยัง
လို့ဆိုရင်ဒါတစ်ဖက်ရထုတ်မှာမို့လားမှန်ပါဗျာထုတ်ပြီးတော့ဒီမဲ့ကုသလာနော်ဒီမဲ့အဝသေတာကုသလာဓမ္မဟုတ်လားမေမှန်ပါဗျာဟိုနာကုသလာမူလာဒါတစ်ဖက်ရလေမှန်ပါဗျာသူကြနှစ်ဖက်ရမို့လားနှစ်ဖက်ရပါဘူးဒီနေ့ဘာကုသလာမူလာနေကုသလာစေဝါကုသလာမူလာအဟလာနော်ကုသလာစေဝါကုသလာမူလာနေဆရာဟင်ဘယ်လားအလွယ်ပေါ့ကွာကြလားဒီတိုင်းဒီတိုင်းကုသလာစေဝါကုသလာမူလာစပေါ့ကွာဟုတ်ပါဗျာဒီလိုပြောချင်တာဟုတ်လားမှန်ပါဗျာနားလည်ပြီလားနားလည်ပါလေဗျာဒါပါဠိစီတာပြောတာနော်မှန်ပါဗျာဒါဟိုဒါထားဟိုလိန်နေဟုတ်ဒီမာရမနာထားလိုက်ဦးနော်မှန်ပါအသွားပြောတာဒါအဲ့ဒီလိုသွားတာအဲ့ဒါကအချောင်းခေါ်တယ်ကြလားမှန်ပါကိုဟာကအင်မတန်ခက်တာရအောင်ကြက်တာမကြက်လို့တော့မရဘူးနော်မှန်ပါဗျာအဲဝိပင်အဲ့ဒီဟာဓမ္မတာနောကုဏပြောတယ်တန်တရာနာသွန်ပု္ပ္ပာချင်းဖြစ်လင်းတဲ့ဖက်ယူဇေဝနိစ္စစုံနိယမှာရှေ့မှာဇေဝနောက်မှာစကာထာဝုကမမြဲကြဟုတ်ပါလားယေမှန်ပါဗျာဒါအမှန်တန်ခက်တရာဝိဘင်အဖြောင်းလုပ်ပြမှာကွာနော်မမပဲအဖြောင်းလို့လိုက်မယ်ဒါမှအဖြောင်းကြည့်အောင်တို့တို့ကြပါတို့ပါဝိဝင်းအဖြောင်းခဏပြောချင်လို့ကြလားမမပဲဝိဝင်းဖြောင်းကပါဠိစီတာလွယ်တဲ့အကြောင်းပြောမလို့နော်မမခန္ဓာရဲ့မှာအကျိုးပြောမှာကြောင်ကြလားမမပဲကဲလွယ်တဲ့မူပေါ့ကွာပဏ္ဍတိဝါဒကဲတင်ညာခန္ဓာယမကသွားမယ်ဘာယမကတို့တင်ညာခန္ဓာဟုတ်ပြီကဲအဲ့ဒီမဲ့ပဏ္ဍတိဝါဒမှာဟောမယ့်တရားတွေဘာတွေတုံးဟိခန္ဓာရမိုက်ဆိုရခန္ဓာ၅ပါးဟုတ်ကလားယေမမခန္ဓာ၅ပါးနိဗ္ဗာန်ပညာဟုတ်ကလားယေမမပဲပြောမယ်ဆိုရင်တော့အဲ့ဒါကိုအချင်းချုံးလိုက်မလားပရမတ္ထတရား၄ပါးနဲ့ပညာပြောဟေ့ပရမတ္ထတရား၄ပါးနဲ့ပညာခန္ဓာပဏ္ဍတိဟောမှာနော်မမပဲအဲ့ဒါကိုဆွဲထုတ်မှာဒီလိုပါကြလားမမပဲပညာခန္ဓာယမကဆိုတော့ပညာပြီးတဲ့တရားရှာကြလားယေမမပဲဒီပညာပြီးတဲ့တရားပညာခန္ဓာဒီတရားဟုတ်လားဟေးမှန်ပါဗျာဒီအဲ့လိုပြောတာနှစ်ပါးဆိုမမီတဲ့တရားတော့ပါပါလားဟေးတော့ပါပါတယ်တင်ညာလိမီတင်ညာခန္ဓာလိမီတဲ့တရားတော့ကဲ၄ချက်ဆက်လက်ရမှာမဟုတ်လားဟေးမှန်ပါဗျာအဲ့တော့ကဲတင်ညာပြီးတဲ့တရားတော့ကဲဘာရထားတပါလားအဲ့လိုပြောကြပါငါတန့်ချင်ကြလားနားတော်တာဒါဝူပင်းထိုးချင်လို့အကျင့်ပေါ်ကွာအဲ့ကြအကျေပြောမှာပေါ့ဒါဝူပင်းထိုးချင်လို့ပြောဟေးတေတိတဉ္ညာယောဟေဖပါတေတိတဉ္ညာတဉ္ညခန္ဓာယောခန္ဓာ၄ပါဝိလာဟေမမယောဟေနိဗ္ဗာန်ပညာဘယ်နှပိုင်းတော့ဟေ၃ပိုင်းပါဗျာဟောဒီဒိဋ္ဌိတင်ညာကတင်ညာဆိုတဲ့ဒီမှာအမြင်ပါဘူးလားဟေပါပါတယ်ဗျာတင်ညာနာမရတယ်တင်ညာခန္ဓာမမီမမီတင်ညာခန္ဓာဆိုတာကတင်ညာစတိတ္တမှာဖွဲ့လို့ရတယ်ကြလားမှန်ပါဗျာအခုကဒိဋ္ဌိစတိတ္တဆိုဘာခန္ဓာဖွဲ့သင်္ခါရခန္ဓာသင်္ခါရခန္ဓာဖွဲ့ရမယ်ကြလားမှန်ပါဗျာဘာခန္ဓာတော့သင်္ခါရခန္ဓာတင်ညာဆိုတဲ့အမြင်တော့မပါဘူးလားပါပါတယ်ဗျာတင်ညာမီတယ်တင်ညာခန္ဓာတော့မမီဘူးကဲဟောဒီမဲ့ဒါကဒီဟိုကောက်စမ်းတင်ညာစေတဲ့ညာစေတဲ့ဘာစေတဲ့တင်ညာစေတဲ့ဟိုတင်ညာဆိုတဲ့အမည်လည်းမရဘူးလားရပါတယ်ဗျာတင်ညာခန္ဓာဆိုတဲ့အမည်လည်းရပါတယ်ဗျာရတာပေါ့ကွာထားပါတော့ကခန္ဓာပေါ့ကွာဟလားမှန်ပါပြီဒီဘက်ထဲမှာကတင်ညာပါသေးတယ်ဟိမပါတော့ပါဘူးမပါတော့တင်ညာခန္ဓာလည်းမပါတော့ပါဘူးမမီဘူးကွာတော့ပါပါလားဟိမှန်ပါဗျာဒီကွာနှစ်ကွာသုံးကွာပိုင်ပါတယ်ကွာဟလားမှန်ပါဗျာဒါရီယာဒါရီယာနော်နေပေါင်းမြောင်များတော့မချတာပါမချလို့ပါပိုင်ပြီတာတာကြလားမမပဲကြည့်ထုတ်ပြမယ်ဝင်းထုတ်ခြင်းလို့ကြလားမမပဲဒီကအင်မတန်ခက်တဲ့အကြောင်းကိုခန္ဓာရမိုက်အမူလိုက်မိုက်ကခက်တဲ့အကြောင်းပြကြည့်ထုတ်အောင်ပု္ပ္ပာကျွတ်မယ်ဆိုတင်ညာတင်ညာတင်ညာခန္တော်ဟုတ်တင်ညာတင်ညာခန္တော်ဝိလာဟေမမဗျာဒီတင်ဒါကတန်ဋိဌံဒါပါတော့တာနေတာဟာတာနေတာဒါကတာနေရလူလုံးမနော်မှန်ပါဗျာဒါတော့ဟဲ့နူလုံးမဘောင်းမြန်ပြန်တင်ညက်ခံတော့တင်ညက်ခံတော့တင်ညာအဲဒါတင်ညက်ခံတော့တင်ညာဒါကတ
တိလောမပတိလောမတန်နေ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 ရဟုတ်လားရမမဗျာဘောပေါတော်ဘောပေါပါဗျာကဲတင်ညာမိရရတင်ညာတင်ညာမိဤတင်ညာခန္တော်တင်ညာခန္ဓာမိသလားမိမမဟုတ်လားဟေ့မမဗျာလောက်တင်ညာမိတရားရှာဟေ့တင်နေနေမပါမမပါတယ်ပြောပြောဒီမှာတဲတဲ့တင်ညာတင်ညာခန္ဓာဒီရပုံနဲ့ပြောလိုက်တော့တင်နေဟိုဟွာနံပါတ်3မိသလားဟေ့မမိပါဘူးဗျာတန်နေဗရဏမြေမှန်ကြတန်တရားဗရဏတန်နေဌာမတန်တရားအရာထွက်တည်တာတင်ညာထဲမှာနံပါတ်3ပုံပါသလားဟေ့မပါပါဘူးဗျာဒီနှစ်နှစ်ပဲမဟုတ်လားဟေ့မမဗျာအဲကြောင့်တန်နေဌာနဲ့မှာမပါဘူးမပါလို့ညလုံးနဲ့ဖြုတ်ဖြုတ်သွားကြည့်နေနဲ့ဒါဆဲစာချာနီမမဗျာကြားလားမမဗျာမွေကြီးတယ်မှာငါစရာပဲလှမှာတော့ကွာနားမွေကြီးစရာလှမလားမမမွေကြီးတယ်မှာနားလျောင်တင်ပါဒါစရာပဲဆွဲတာဟုတ်လားမမဗျာငါစရာရှုပ်တယ်ရှက်တယ်ဟမ်လှတယ်မလှတယ်ဝေဖန်မနေနဲ့ချလာမမနားလျောင်ချတယ်ပုံကြီးငါလှအောင်ချတာမဟုတ်ကြငါပုံလေကြီးငါလည်းမလှအောင်ဟုတ်လားဟဲ့မမဗျာကဲတင်ညာမိဒီနှစ်ပုံလုံးမရဘူးလားရပါတယ်ဗျာတင်ညာခန္တော်တင်ညာခန္ဓာမိသလားဆိုတော့တေကမမီတေတညာတညာခန္ဓာမမီပါဘူးတညာခန္ဓာမီသေးရာဟိမမီတော့ပါဘူးဗျာတခါရတခါရဩဒီတညာခန္ဓာတညာလဲမီတယ်တညာခန္ဓာလဲမီတယ်တခါရနှစ်ခါရသူကတစ်ဖက်ရထုတ်ဟုတ်လားမမဗျာသူနှစ်ဖက်ရထုတ်ဘောပါဗလားမမဗျာဒါဝိပင်းအဖြောင်းဖြောင်းသို့ဝိပင်းဝိပင်းလေဝိပင်းပြောင်းဝိပင်းလည်းညာပြင်းချိန်ကဝိကောလောင်းစေတပ္ပစီတာဟောကညာဧကံဝိပင်းပြောင်းနားမဧကံပြောင်းတပ္ပစီတာဟောကညာမတ္တဝိပင်းပြောင်းတပ္ပစီလားနဗ္ဗစီလားဟောကပြာဧကံဝိပင်းလေဘောပါဘူးလားမမဗျာသူ့ကိုဝိပင်းထုတ်ဒီမှာထုတ်တင်ညာတင်ညာတွေ့လားဟေ့မမဗျာဟောဒိဋ္ဌိတင်ညာဘာတော်ဟေ့ဒေတိတင်ညာဒေတိတင်ညာစေဟပါဠိစီဒေတိတင်ညာသူ့ကိုတော့တင်ညာခံတော်ပါပဲဝိမင်းခေါ်တဲ့ဟဲ့ကြားလားဟဲ့မှန်ပါဗျာဝိမင်းဝိသဝိမင်းဝိသသဘောစေမှလေတရိတာထောက်ပြီးတော့သူ့ကိုထောက်ဝိမင်းထောက်ဒီမှာဒေတိတင်ညာသူ့ကိုတင်ညာခံတော်ဒါပိုက်တော့မေးထားတာမဟုတ်လားမှန်ပါဗျာဒါပြန်ဖြေမယ်နော်မှန်ပါဗျာသောဒေတိတင်ညာဒေတိတင်ညာတင်ညာဟုတ်ဟုတ်တန်တရားဒါမဟုတ်လားဟဲ့မှန်ပါဗျာတန်တရားနာသွင်းတော့တန်တရားနာသွင်းပုစာချင်းပုစာချင်းပြည်လင်းတစ်ဖက်อยู่ဟောထုတ်ဒေတိတင်ညာဒေတိတင်ညာတင်ညာနာတင်ညာခန္တော်အကောင်းလိုက်ဘူးလားအဲ့လိုသွားမှာဆရာကကြားလားမှန်ပါဗျာမမေမူလိုက်မယ်အဲ့လိုသွားလို့ရသလားမရပါဘူးဗျာဟောမောင်းပြီနဲ့ဒါကြောင့်ခက်တယ်ပြောတာပေါ့ကွာကြားလားမှန်ပါဗျာမွေကြီးတယ်မှန်းလောက်လွယ်ဒါကြောင့်နော်မှန်ပါဗျာအဲ့ဒါကြောင့်ဘာပိုင်ရမလဲတန်ဋိဌာန်တန်ရီကွဲမှာလူလုံးပြီလို့ဟာဒါဒီကွဲတယ်မှာမို့လားမှန်ပါဗျာပြန်ထုတ်ဒိဋ္ဌိတင်ညာဒီမှာဒိဋ္ဌိတင်ညာတင်ညာနာတင်ညာခန္ဓာတစ်ဖက်ရထုတ်ဒီမှာတင်ညာခန္ဓာဒီမှာတင်ညာခန္ဓာဟုတ်ဟုတ်လားယေဟုတ်လားယေဒါ तू မေးမို့လားမှန်ပါဗျာအဲ့တော့ तू ကနှစ်ခါလုံးမမြူးလားမြည်ပါတယ်ဗျာဒါပြန်မြို့ဒါကြားလားစေဝနိစ္စသုံးနည်းရမှာရှေးမှာစေဝနောက်မှာသာဂါရဟူကမမြဲကြဒီဒိဋ္ဌိဒီတင်ညာခန္ဓာကတင်ညာလည်းမမြူးလားမြေပါတယ်ဗျာခန္ဓာလည်းမြေပါတယ်ဗျာသို့သို့တင်ညာခန္ဓာတင်ညာစေဝတင်ညာခန္ဓာသာဟာပဲဘောပါဗလားမှန်ပါဗျာပိုင်းလားဟေ့ပိုင်းပါတယ်ဗျာဒါကအကောက်လားအကောက်အကောက်လားအဖြောင်းလားအဖြောင်းပါဗျာတပည့်ရစီတာကဲရှင်းမနေလားသူတိုင်းရှင်းပါတယ်ဗျာသူပု္ပ္ပာတိုင်းမဲ့ဒိဋ္ဌိတင်ညာဟောတင်ညာတင်ညာမိတယ်ကွာလေနတ်တင်ညာကံတော့ကွာတင်ညာကံတော့မမြည်ဘူးကွာဟောတွေ့လားကဲမှန်ပါဗျာနတ်ထည့်လိုက်တော့တပည့်ရပြင်မတော်ဘူးလားပြင်သွားပါတယ်ဗျာဟောနော်ရှင်းမလားဟေ့မှန်ပါဗျာအဲ့တော့နှစ်ဖက်ရကြတော့တန်တရားနတ်နှုတ်ပု္ပ္ပာလို့ကောင်းတော့နှစ်ဖက်ယူသောတန်တရားနာလို့ပု္ပ္ပာလို့ကောင်းလို့နှစ်ဖက်ယူဒါတန်ဋိဌာဒါတန်တရားနာလေးနှုတ်လိုက်တာလေမှန်ပါဗျာသို့တန်တရားနာနှုတ်တန်တရားနာလို့ပု္ပ္ပာလို့ကောင်းလို့နှစ်ဖက်ယူနာနှုတ်လိုက်တာမဟုတ်လားဟေ့မှန်ပါဗျာနာနှုတ်လို့စေဝါနိစ္စဆိုပါဟာစေဝါနိစ္စဇုံနိယမရှိမစေဝါနောက်မစကာရဟုကမမြဲကြတင်ညာစေဝါတင်ညာခန္တော်စားဟောကောအဲ့လိုပုံသေးသေးနဲ့သွားတာမူလိုက်တိုင်းကသွားလို့မရဘူးနင်းဖေဖေကဒီဖေဖေကြီးကမမကြားလားမမဗျာခက်တယ်ပြောတာပေါ်လေးမောင်းမင်းလိုက်နားလိုက်လားဟဲ့နားလဲပါဗျာပေါ်မောင်းမင်းနဲ့ကွာနော်လွယ်လေးမောင်းမင်းနဲ့ခက်ဆုံးမူလိုက်ရမယ်ကနော်မမဗျာကဲအခုဒီမှာဆောင်းမုန်းနဲ့ညံ့နဲ့မကြိုက်ဘူးလားကြိုက်ပါတယ်ဗျာတန်တရားနာသွင်း
ပေါ်ဇာခြင်းပြလင်းတပည့်ယူထုတ်ဒိဋ္ဌိတင်ညာတေရတင်ညာတင်ညာနတင်ညာကံတော်နဘယဓမ္မဟုတ်လားဟေမှန်ပါဗျာတန်တရားနတ်နှုတ်ပေါ်ဇာလောကောင်းနောက်နဘယ့်ယူထုတ်တင်ညာကံတော်ဟုတ်စေဝနိစာစေဝနိစာဇုန်ရမာရှိမာစေဝနောက်မာစာကာရဝုကမမြဲကြောင်းထုတ်တင်ညာစေဝတင်ညာစေဝတင်ညာကံတော်စာဒါဘာဝိဘင်းတော့ဟေ ဝိပင်းဖြောင်းဝိပင်းဖြောင်းပြောဟဲ့ဝိပင်းဖြောင်းနမူနာပြတော့တော်ပြီမှန်ပါဗျာအဲ့တော့လွယ်မှာနော်မှန်ပါဗျာလွယ်လိုက်မယ်ရှိတာကြလားမှန်ပါလွယ်လိုက်မယ်ဖြင်းပြဲသွားမယ်ပေါ့ပေါ့မအောင်မင်းနဲ့ဟမ်မှန်ပါဗျာအဲ့လိုပိုင်အောင်ချတာကွာကြလားမှန်ပါဗျာနေပေါ့မြောင်မသားမချလို့မင်းပေါ့ပေါ့မင်းထားပိုင်မလားဟာပိုင်ပါဗျာအေးခက်တယ်လေ มูลานะอิมนาเตเตจัตตาโนตุอองนูมามาเปียอีโดขะตามูลาเปียโปลีมองเมนะกะละอะเปมูลาปี้ตานเนาะมูลายะมะกะปี้ตานมะกะปี้ตานเนาะมามาเปียเอ้ยโหอลุโซนายมาละโซนายมาเลยเปียตะโซเยเกติกุตะละธรรมะเยเกติกุตะละมูลาติติเนวะกุตะละมูลานิอวะเตตะ ကိုယ်တော်မူလာယေဝဘာနာကိုယ်တော်မူလာသဗ္ဗေတေဓမ္မာကိုယ်တော်တိအာမနာနဘေယေကေတိကတိုင်းကုန်သောယေကေတိကတိုင်းကုန်သောကိုယ်တော်ကိုယ်တော်မြေကုန်သောဓမ္မတရားတို့သည်ဓမ္မတရားတို့သည်သံနေရေကုန်၏သဗ္ဗေကတိုင်းကုန်သောတေဓမ္မတို့ကိုယ်တော်မြေသောတရားတို့သည် ကုသလမူတော်ကိုယ်ရာယေဗတိလောမပုဇာနာယေဝါပါနာကုသလမူလာဟုသောတရတံဘုရားကကုသလမူတော်ကိုယ်ရာယေဒါဗေဒံမကုသလဟုသောတရတံဘုရားကကုသလမူတော်ကိုယ်ရာယေဒီစေကာဘာရောယေမူလယမကပြီးတာပါဗျာကာဘာရောဒီတကာဧကမူလယမကပါဗျာဧကမူလသွားမယ် အယမကရောဟဲ့ဧကမူလယမကကဲရွတ်ပါဠိတော်ရွတ်ဟာယေကသေကိုသလာဓမ္မာသဗ္ဗေတေကိုသလာမူလေနာဧကမူလာဇေဝပါနာကိုသလာမူလေနာဧကမူလာသဗ္ဗေတေဓမ္မာကိုသလာဟဲ့ဟုတ်ကဲ့ဟဲ့မှန်ပါဗျာဘာရမရမယ်နုလောမာရေတိရောမာရေတန်တဲ့တန်တဲ့တန်တဲ့ရကွဲပါသေးလို့ဖုံဖုံကလေးကမပြောဘူးလားဗျာပြောပါတယ်ဗျာဘယ်နည်းကြားကလေးအလောင်းမကြားခဲ့ဘူးလား
အဲ့ဒါတို့လေးလောက်ချတာမှမရလို့ရှင်တော့ဝဏ္ဏကဏ္ဍရဲသွားကြပြီတော့ဖုံဖုံတောင်းဝမဟုတ်ပါဟုတ်ကဲ့မှန်ပါဗျာပြီးပြီကိုတောင်တွေ့တော့မှာမဟုတ်လားမှန်ပါလိမ့်ကန်ချရတော့မှာတော့ဟောဆိုတော့နော်မှန်ပါလိမ့်ကန်ချတော့မှာမဟုတ်လားမှန်ပါပြီးပြီကိုတောင်ကတွေ့တော့မှာမဟုတ်လားမှန်ပါပြီးပြီအခြေခံကုန်ပြီးပြီကြက်တာမေးကြည့်လိုက်သောင်းမှုဒလင်္ကာရတုနိယံနေရာလေကြက်တာမှာပေါ့ကဲလို့ဧကမူလာကဲသုဒ္ဓတရားလုံးတော့သုဒ္ဓမူလာမိသောတရားတို့ကမူလာမိသောတရားတို့ကဟေ၆ပါးတဏီကိုပါဖြစ်ပါသည်ဧကမူလာမိသောတရားတို့ကတာယေတဧကတတရေမောဟမူတွင်၌မောဟကျင်သောစေတသိက်တွင်ပညာသာတာယေစေတသာယောတာယေပရိသန်ေကမ္မသာယောဖြစ်ပါသည်ဉာဏ်ဉာဏ်ဉာဏ်မူလာမိသောတရားတို့ကမောဟမူတွင်၌မောဟကျန်သောဟေ၆ပါးတဏီဟေ၉ပါးဖြစ်ပါသည်တရားလုံးတွင်နော်မှန်ပါဗျအဲ့တော့ဧကမူလမိတာဆိုတာကနော်ဘယ်တရားကိုကောက်တာလဲတို့ဟေတုပစ္စည်းယပစ္စယုတ်ပံဟေဧကမူလဆိုတာဟေတုပစ္စည်းယပစ္စယုတ်ပံဖြစ်တဲ့တရားတွေပြောတာတဲ့ကြားလားဟေမှန်ပါဗျနော်သဘောပါဗလားဟေသဘောပါပါတယ်ဟေတုပစ္စည်းယပစ္စယုတ်ပံဖြစ်တာဧကမူလနော်မှန်ပါဗျဘူတော်မူလရှိတယ်ဆိုတာကနော်ဟေတုပစ္စည်းအပြင်တူတာပဲကွာနော်မှန်ပါဗျာဘောပါမလားဟေမှန်ပါဗျာဟေတုပစ္စည်းဧကမလားတူတော်မူလားတူတော်အကြောင်းရှိတယ်ဆိုတာကဟေတုပစ္စည်းဆိုတဲ့အကြောင်းတူတာပဲအကုန်လုံးကနော်မှန်ပါဗျာဘောပါမလားဟေဘောပါအကြောင်းအခုပြလာတယ်ခုနသာရေးစေစိတ္တိတ်တယ်မဟုတ်လားမှန်ပါအဲ့ဒီတရားတွေရဲ့အကြောင်းရှာတော့ဘယ်သူတို့ဟေ၆ပါးဟေ၆ပါးဟေ၆ပါးကြောင့်ပြရတာမဟုတ်လားမှန်ပါဗျာဒါကြောင့်အဲ့ဒီတရားတွေရဲ့အကြောင်းရှာတော့ဟေ၆ပါးပဲကြားလားဟေမှန်ပါဗျာဒါကြောင့်အဲ့ဒီသာရေးစေစိတ္တိတ်သာရေးစေတ္တာယုသာရေးပိဒါနေကံမသာယုတရားတွေဟာနော်ဟေတုပစ္စည်းဆိုတဲ့အကြောင်းမတူကြဘူးလားတူပါတယ်ဗျာအဲ့တော့ဧကမူလဧကတူသောမူလကမူလတူသောမူလရှိတာသဘောပါဗလားဟေမှန်ပါဗျာဘာအဖြစ်တူတာတော့ဟေတုပစ္စည်းဟေတုပစ္စည်းအပြင်တူတာပဲကြားလားဟေမှန်ပါဗျာဘောပါလားဟေဟေတုပစ္စည်းအကြောင်းတူတာပေါ့ကြားလားဟေအကြောင်းတူမှန်ပါဗျာဟေတုပစ္စည်းဆိုတဲ့အကြောင်းတူကြအကုန်လုံးကနော်မှန်ပါဗျာဒီအဲ့ဒါမှတ်တာဒါရေးစေနော်ဧကတတိမုံနဲ့မောဟကျင်တော်စိတ္တမြတ်တိုက်စေရတပကမစသူတို့ရဲ့အကြောင်းတရားသည်ဟေတုပစ္စည်းပဲနော်မှန်ပါဗျာဘောပါဗလားဟေဘောပါပါလေသူတို့မူလရှိတယ်သူတို့အကြောင်းရှိတယ်ဆိုတာကဟေတုပစ္စည်းတူတို့အကြောင်းတူတာပြောတာဗလားဟေမှန်ပါဗျာဒီရာမတ်တာနော်ဟိုလောက်တာပဲတွေ့တာကကုနာဟေတုပစ္စည်းအကြောင်းလေမကြိုးတရားတွေကောက်လိုက်တဲ့ကမတိုက်စေတွေကုန်ပါတာတွေ့တာမလားမှန်ပါဗျာဒီရာအကြောင်းတူတာကဲလို့ပြီးသွားပြီကဲအဲ့လိုဆိုတော့ဧကမူလမိတဲ့တရားရှာမယ်ဒီလိုမဟုတ်လားဟေမှန်ပါဗျာကဲအခုဗဒ္ဒကဘာဗဒ္ဒကုသလဗဒ္ဒဆိုကုသလဗဒ္ဒနဲ့ဟောတော်မူသောတရားတို့ကကုသလဗဒ္ဒ၌ဟောတော်မူသောတရားတို့ကကုသောသေကဝိသာစေရသာတေနာစေတသာယောဖြစ်ပါသည်ကုသောစေတသာယောဖြစ်ပါသည်ကိုယ်တော်သေတ္တာယုတ်ဖြစ်ပါသည်ဒီဟာထုတ်မှာမဟုတ်လားဟေ့မှန်ပါဗျာကဲအဲ့ဒီရထုတ်ရမယ်ကဲကုသိုလ်မိတဲ့တရားကိုယ်တော်သေကဝိတာစေတ္တာတတိသာကုသိုလ်မိတဲ့တရားစေတ္တာယုတ်သာမင်းနော်မှန်ပါဗျာဒါဒီဟိုဒီဟိုခွဲပြီကဲဒါနံပါတ်ရေကေစီကုသလဓမ္မယအတဏိဋ္ဌံယကောက်ပြလိုက်စမ်းကောက်ယေကေစီကုသလဓမ္မာဟုသောတဏိဓမ္မောဟိယကကုသောသေကဝိတာစေရသရတေတာယာယိမရတဲ့တရားကသေတ္တာသေတ္တာယောဟုတ်ဘူးလားကဲမှန်ပါဗျာယေကေစီကုသလဓမ္မာတဲ့ကုသိုလ်မိတဲ့တရားတွေရှိတယ်ဆိုတော့ကုသိုလ်စိတ်စေတ္တိကိုမကောင်းဘူးလားကောင်းပါလေဗျာတဏိဋ္ဌံယကောက်တတ်ပလားဟေကောက်တတ်ပါလေဗျာတဏိဋ္ဌံယကဲတဏိဗရဏမြေမကြာတန်တရားဗရဏတန်နေဓမ္မတန်တရားယရထွတိယတန်ကျေတော်လဲတန်ကျေတော်လဲတန်တဲ့ကဲကောင်းမြေမဟုတ်ပါကဲလို့ဆိုတော့ရေကေးစီကုသလာဓမ္မာထဲမှာရုပ်ပါရဲ့လားဟေမပါပါဘူးဗျာမပါတော့ရုပ်ဖြုတ်ထားပေါ့နော်မှန်ပါဗျာတဗ္ဗေတိကုသလမူလီနာနာဧကမူလာလို့ပြောရမှာမဟုတ်လားဟေမှန်ပါဗျာရတာတော့သူလဲရတယ်နော်မှန်ပါဗျာဟောမယ်တရားထဲမှာတော့သူလဲထည့်မထားဘူးလားထည့်ထားပါလေဗျာဒါပေမဲ့ရေကစီကုသလဓမ္မာဆိုတဲ့တန်နိဋ္ဌံထဲမှာသူမပါဘူးနော်ပါဘူးမှန်ပါဗျာအဲ့တော့တန်နိဋ္ဌံအရာတွေကပဲရှားမှာမဟုတ်လားမှန်ပါဗျာအဲ့တော့တန်နိဋ္ဌံနဲ့တန်တရားဘယ်သူကဗရာဏာတန်နိဋ္ဌံကဗရာဏာအဲ့ဒါကြောင့်ဗရာဏာဖြစ်တဲ့တန်နိဋ္ဌံအရာတွေကပဲတန်တရားတက်ရှားတယ်တန်နိဋ္ဌံနဲ့မပါတဲ့ရုပ်တရားမရှာနဲ့ရလားမှန်ပါဗျာရုပ်ကိုမျက်လုံးနဲ့
ထုတ်ထုတ်ပလားအပုံလေးအောင်ပြောလိုက်ပြီမြင်မလားဟိမြင်ပါတယ်ဗျာကဲသဗ္ဗေတေကုသလမူလေနဧကမူလာသဗ္ဗေခသိင်္ဂသောတေရမတို့ကုသိုလ်မြည်တဲ့ကုသိုလ်စေစေတိတ်တို့သည်လို့ပြောတာကြားလိုက်ရင်မှန်ပါဗျာစေတိတ်တရားတို့သည်ကုသလမူလေနကုသိုလ်စွာသောမူလနှင့်ဝါမူလအားဖြင့်ဧကမူလာတူသောမူလရှိကုန်သလားတွေ့လားဟေ့မှန်ပါဗျာဧကမူလာမြည်သလားလို့ပြောတာရလားမှန်ပါဗျာကုသိုလ်နဲ့ဧကမူလာမြည်သလားမပြေဘူးလားမမြူလားမြည်သလားဧကမူလာမမြူလားမြည်ပါလေဗျာဟိုကြီးရဟေတုပိစယုတ်ပံနဲ့မှာလောသံပိစယုတ်ပံတရားကတိုင်းစေတိုင်းစေဧကတ္တရေမောမူတွေ၌မောကျင်သောစေရသေးတွေပညာသာတိုင်းစေဘောလာကမမထွက်ထေတုပြေစောပါနဲ့ဘောလာပါပါလေဗျာငွေကြီးတယ်ကဲငါတို့ကုသိုလ်ကမဲတို့မောက်နော်ခုနမိုးနေရပြောလို့ပေါ့ကွာကုသိုလ်စားချတော့ကုသိုလ်တွေပြူးလာပြေပါလေဗျာစားချတဲ့ကာမအာမောဟပြဋ္ဌာန်းပေါ့ကွာနော်မမအေးဘုရားရှင်ကိုအဲမေတ္တာပို့တော့အာဒေါသပြဋ္ဌာန်းပေါ့ကွာနော်မမအေးလူတဲ့တန်းတဲ့ကာမတော့အာလောဘအာလောဘပြဋ္ဌာန်းပြီးတော့မာကုသိုလ်စိတ်တွေမဖြစ်ကြဘူးလားဟေ့ဖြစ်ခဲ့ပါလေဗျာပြောပါတော့ကဲနော်လူတော့အာလောဘဘောလာဒီမဲ့ဟုတ်လားဒီမဲ့မှန်ပါဗျာအလိုပါကဲမာကုတုစေ10ပါ10ပါမဲ့ရှင်လားဟုတ်လားမှန်ပါဗျာတကယ်သူနှုတ်ထား39ပါ39ပါမဟုတ်လားမှန်ပါဗျာကဲဒီဟာတွေကဲဘသူကြောင့်ပြရတာတို့အလိုပါဗျာဒါကြောင့်အလိုပါဆိုတဲ့ဟေတုပစ္စည်းဒီကုတော့အကြောင်းမတူဘူးလားတူပါတယ်ဗျာဒီလိုဧကံမူလံရေတန်းတိဧကမူလာဝဲမဲဒါတရေတိလျှောက်ကိုကြာမသူမကြည့်ဟုတ်လားဟေ့မှန်ပါဗျာဒီမာကုတုစေစေတသိက်39ပါရဲ့အကြောင်းရှာတော့အလိုပါအလိုပါအလိုပါအကြောင်းမတူလားတူပါတယ်ဗျာအာဒေါသခေါင်းဆောင်တို့အာဒေါသအကြောင်းချင်းမတူလားတူပါတယ်ဗျာအာမောဟခေါင်းဆောင်အာမောဟအကြောင်းကိုမတူလားတူပါတယ်ဗျာဧကမူလာအကြောင်းတူတယ်တဲ့ကြားလားမှန်ပါဗျာဟောပါဗလားမှန်ပါဗျာဟောကြောင့်ဟိတုပစ္စယဘံကုန်လုတ်ခဲ့ပြီတာဟုတ်တယ်မလားမှန်ပါဗျာဖွဲ့ထုံမှာကိုကကြားလားကုန်လို့မှန်ပါဗျာတော်ပါပြီနော်တော်ပါပါဒါကြောင့်ကုသိုလ်စိတ်စေတသိက်ဒီဧကမူလမမြူးလားမြူးပါတယ်ဗျာကုတန်ဋိဌာန်တော့လည်းကုသိုလ်မမြူးလားမြူးပါတယ်ဗျာတန်တရားမှာလည်းကဲကုသိုလ်မူလမမြူးလားမြူးပါတယ်ဗျာဟောဘာဖြစ်နေတော့ရတုံညာဘယ်လိုမနေဘူးလားတုံညာကြည့်စစ်မှန်ထာယတူယာထာယတူယာယာမယာအာမနာဟုထုံရှိပါတော့ဓမ္မေဟာထာယတူယာထာယတူယာယာမယာအာမနာဟုဖြင့်ကုသိုလ်မြည်တဲ့တရားကုသိုလ်စိတ်စေတသိက်မကုန်ဘူးလားဟေ့ကုန်ပါလေဗျာဧကမူလမြည်သလားဟောတွေ့လားမမဧကမူလမိတာတရားတွေကများတော့မနေဘူးလားများနေပါလေအများကြီးတော့ရှိတာကြလားမှန်ပါဗျဟောနော်ကုသွားဒါပဲရှိတာလေမှန်ပါဧကမူလမိတာတွေအများကြီးတော့ရှိတာနော်ကိုတိုင်းစိတ်90တပါးတော့ရှိတာမဟုတ်လားမှန်ပါဗျအေးဒါကြောင့်တန်နိဋ္ဌာန်နဲ့တန်တရားများတော့မနေဘူးလားများပါလေအဲ့လိုတန်နိဋ္ဌာန်နဲ့တန်တရားအရာတူရင်လည်းပဲအမနာတန်နိဋ္ဌာန်နဲ့တန်တရားဧကမူလမိတာတွေရုပ်တွေလက်တော့တာကိုဒီမှာနှုတ်ကနေမှန်ပါရုပ်လေးကောင်းလားမမြူးလားယုတ်တယ်ဒါငါအကုန်ပြောပါရေကမလားဒီပုံတော့ပဲပါဟုတ်တယ်မလားမှန်ပါဗျာဧကမူလမိတာကတိုက်စိတ်စေတသိက်ယုတ်တယ်အကုန်ပါဟုတ်လားကဲပါပါတယ်ဗျာကဲကုသိုလ်နဲ့နော်ဧကုသိုလ်ပြီးတဲ့တရားနဲ့ဧကမူလမိတာဘယ်သူကတော့များတယ်ဧကမူလမိတာများတာပါဗျာမေတ္တာစိတ်97မြင်လားတဲ့မှန်ပါစေတသိက်52မြင်လားတိုက်ယုတ်တယ်ပါဟုတ်လားပါပါတယ်ဗျာဒါဧကမူလကိုဟုတ်တယ်မလားမှန်ပါဗျာဒီထဲမှာကုသိုလ်မိတာကကုသိုလ်စိတ်27နဲ့စေ38လုံးနဲ့မဟုတ်လားကဲမှန်ပါဗျာဘယ်သူကများနေကိုသာဟိကမြေကောင်းမူလာများကုသိုလ်နည်းနည်းလေးမို့လားမှန်ပါဗျေကောင်းမူလာဒါတန်တရဒါတန်နှိဋ္ဌာမို့လားမှန်ပါဟောကဲဟောဘသူကများနေလို့တန်နှိဋ္ဌာတန်တရများနေအများတော်မနေဘူးလားကဲမှန်ပါဗျာအဲ့လိုများလေဘာတို့ရတာတို့အာမန္ဒာထာယလူရရများရအာမန္ဒာဟုဖြစ်အာမန္ဒာဟုဖြစ်တဲ့ကြားလားဟိမှန်ပါဗျာဟောပါဗလားဟိတန်နှိဋ္ဌာအရာဘာဖြစ်နေလို့နဲနေတယ်ဟုတ်လားဟိမှန်ပါဗျာေကောင်းမူလာတန်တရအရာကမြားတယ်အဲ့လိုတန်နိဋ္ဌာန်ထက်တန်တရားများရင်ဘာထုတ်ရအာမန္ဒာထုတ်ရတယ်တူးနေရင်လည်းအာမန္ဒာမန္နဟေအာမန္ဒာတဲ့ကုသိုလ်မြည်တဲ့ကုသိုလ်စိတ်စေတသိက်38လုံးဟာဧကမူလမြည်တယ်တဲ့ဟောတွေ့လားကဲမှန်ပါဗျာမမြူးလားဟာမြည်ပါတယ်ဗျာမွေကြီးတဲ့ဘာဝိပင်းတော့ဟေအာမန္ဒာဝိပင်းထုတ်ထာယတူယာထာယတူယာယာများယာအာမန္ဒာဟုဖြင့်ရှိုက်ပြီလားဟေမှန်ပါဗျာသဘောပေါက်တယ်နော်သဘောပေါက်ပါတယ်ဟုတ်ပြီကဲပြီတော့မှသွားရေဝါပါဏရေဝါပါဏကုသလမူလေနာဧကမူလာသဗ္ဗေတေဓမ္မာကုသလတိရေဝါပါဏခြင်းသို့သဘောရှိကုန်သောကုသလမူလေနာကုသိုလ်စွာသောမူလနှင့်ဝါမူလအပြင်ဧကမူလတူသောမူလရှိကုန်သော
Dhamma dia do di dandi si go yi ho di dai. Mama ya. Kudo mula ne eka mula, no? Mama. Dudo mula si de dia. Myanmar lu pyo do eka mula mi de dia bo kwa, no? Mama ya. Kudo ne dudo mula si de dia eka mula mi de dia. Kae sha kai na mo la yi. Mama ya. Sha he eka mula mi de dia pyo. Aloba adoda moha. Majirema. So then kudala brahoro mudodiyaruga. Kudala brahana yoro mudodiyaruga. Kudodega vidha seredera denda seredayo. Kudu seredayo. Kudu seredayo. Yo, eka mula mirediya. Eka mula mudodiyaruga. Kudodega vidha seredera denda seredayo. Kudu seredayo. ป้ามาดาวล่ะเนี่ยป้าก็มาเลยเปียโอ้ยยุทธ์เทไล่บ่ฮู้ล่ะมามาเปียมวยนี้เด้อกูน่ะงาตันนี่ดาเนี่ยมาบาลุอนุโลมมาเด้อมาบาลุชุบไล่ตามบ่ล่ะมามาเปียบริโลมมาจ่อแก่กูเปียนป่ามาดาวล่ะป้ามาเลยเปียเยวาปันนากุตละปุลีนาเอกมูลาเด้อเอกมูลามีเดียเดียดิสิบาเด้อเดชาไล่กูดอเสกาวิดาเสรเตยาดาเดนดาเสรดายอกูเสรดายอกูดอเสรดายอมะกุมูลากุตละบ่ฮู้เด้อกูมาเลยเปียกุ้งๆ ก็มุล่ะเฮ้ก็มาเลยเปียบาเวตันนิพพานะเมมัจจตันเตยอปรานาตันนิธรรมปรานะตรอกุโตเสยสิเตยยุติโกโกมุนิหุล่ะเฮก็มาเลยเปียอกุจีคุณะหลุยุบไม่ชุ่นเน่รอจ้ะล่ะมามาเปียเยวาปานากุตละมุลีนาเอกมูลาดาริโกไม่เอาหุล่ะเฮมาเปียดาเบเตธรรมกุตละดาเบกะไตงุโตเตธรรมะโตเนาะ เอกมูลมีแต่เตียรี่ห่าเด้จ้ะล่ะเฮ้มามาเว้ยโหล่ะเฮ้กุโตซัวดอมูลเนี่ยตูดอมูลอะสิเดเตียโดดีอะล่ะชุ่นนี่โตเอกมูลมีดอเตียโดดีโดดากว่าเนาะมามาเว้ยบ่ป่าวล่ะเฮ้มามาเอกมูลมีแต่เตียรี่ห่ากุตละกุโตมีตะลาหลุไม่ดามุล่ะเฮ้มามาเว้ยแกดีเตียรี่อาลงว่ากุโตมีตะลาเด้ กุโตเสกาวิทาเสรเตยาตันเตยตาตุบามีโรเฮกุโตมีเอกมูลาแลมีเดฮอดิยุคกะเอกมูลาโรมะมีอยู่ล่ะเฮมีบาเรเปียกุโตมีเยล่ะเฮมะมีบาอูเปียยุคติปะนะกายะตะคายะตันนิธรรมยะเดตันเตยยะมีอยู่มีอยู่เด้เพยะเฮยะฮอดิกุโตเสกสิเตยกะตันนิธรรมแลยะเดตันเตยยะเดเอกมูลาแลมีเดกุโตแลมีเดปะนะกายะนะกายะนะกายะโล นะบายาหอดิเสรดายุติเอกมูลาตามีเดตันไนธรรมยะเดปกุโตมะมีดันยะยะมะยาบุกะเป็นนกายะตะกายะตะกายะโลตะเปยะไปมะล่ะเฮมามาเปียเป็นไปไปนะไปดันนะไปตะเตยะน้ำไม่เสยะมามาเปียเมรอดะมาอมมาอมเมตะละละลุจินะกองนี้บามาตอดุมะจาดะจองเนนูซาเมตะดอล่ะตะเตยะกว่าตากุบ่กว่า ไม่จริงเลยตาเสียกว่าว่าแกดีเอาแค่ไหนฮะล่ะมามาโซโซปาลีโดโดบ้าเดี๋ยวแค่บ้าไม่เดี๋ยวไม่แค่ได้บ้าล่ะโซกูตัวเองก็โซที่มาโซโซกูตัวมีตัวเดียรู้ก็โซกูตัวมีตัวเดียรู้ก็เสร็จแล้วได้ได้ได้ใช่ป่ะดี กุโตมะมีโตเตยารุกาเสรตายุปิบาติหุล่ะเฮ้มามาเปียอืมเราไปรอตั้วมั้ยสุเอกมูลมีโตเตยารุกาเอกมูลมีโตเตยารุกากุโตเตกาวิจาเสรตายะตะเตนดากุโตเสรตายุปิบาติอ๋อดาเนาะแล่มั้ยเนาะมามาเปียแล่มั้ยกุโตตามิเอกมูลมันมีได้เตย มาบ่ายุบไปช่อยมาเปียบะตันงาท่องตันบะตันเนี่ยเปียว่าเมตตาเสรีดายอมมีเลยดากุโตมีล่ะมามีบ่าวเปียเอามีล่ะโตเอกมูลาเย่จ้ะล่ะมามาเปียกุโตมันมีเอกมูลามีเด้อเอาบ่ล่ะเฮ้มามาเปียโซปะโซเอกมูลาตามีกุโตมันมีเด้เตียเสรีดายอมเสรีดายอมเลยมามาเปีย
ဘောပေါ့လားဘောပေါ့ပါတယ်ဗျာပဲမှားတာသူဧကမူလမြည်တယ်ကုသိုလ်မမြည်ဘူးကြလားမှန်ပါပဲကုသိုလ်လိမြည်ဧကမူလလိမြည်တယ်တရားကုသောဇေကဝေသာဇရတယတဒိန်သာဟုတ်ကုသိုလ်လည်းမြည်တယ်ဧကမူလလည်းဧကမူလလည်းမြည်တယ်ဧကမူလလိမြည်တယ်ဟုတ်ကဲ့လားမှန်ပါဗျာဒါပဲပို့ပြောတတ်ပြလားဟေးပြောတတ်ပါပြန်ပြောကုသိုလ်မြည်တယ်တရားကိုယ်တော်စေကဝေသာစေရတရားတည်းသောအပုံနဲ့ပြောတိတိကုသိုလ်မမီတဲ့တရားစေတရားယောအပုံနဲ့ပြောနေကုသိုလ်လိမီဧကမူလလိမီတဲ့တရားကိုတော်စေကဝေသာစေရတရားတည်းသောအပုံနဲ့ပြောတိဟုတ်ပြီဧကမူလသာမီကုသိုလ်မမီတဲ့တရားစေတရားယောအပုံနဲ့ပြောနေရှင်းမလားဟေးမှန်ပါပဲကုသိုလ်သာမြွေဧကမူလမမီတဲ့တရားမရှိမရှိမရှိပေါ်กว่าจ้ะล่ะမှန်ပါပဲရပြီလားရပါပြီဟောလို့ရမှာတော့ဟုတ်လားဟောမယ်ရွတ်ပါလိမ့်ရွတ်ပါလိမ့်ရွတ်ယေကတိကုသလမူလနာဧကမူလဓမ္မယေကေစီယေကတိကုသလမူလနာဧကမူလမှန်ကြီးလားရေကေစီရေကေစီကိုသလာဓမ္မကုသလာဓမ္မပါမှုကြည့်တယ်လို့ရေကေစီကိုသလာဓမ္မတပိတေတပိတေကိုသလာမူလနာဧကမူလတပိတေကိုသလာမူလနာဧကမူလဟုတ်လားဟေ့ဒါကတိုင်းထံဒါကတန်တရားရုပ်ဘောကွာနော်မမကဲလောက်လို့ကဲရေကေစီကုသလာဓမ္မကုသိုလ်မိတဲ့တရားတွေရှိတယ်တဲ့ရှာလာဟေကိုတော်စေကဝေသာစေရတရားတတဲ့သာအပုံနဲ့ပြောဟေအပုံတေဟောဒီမနောတေအကြောင်းတန်နိဗ္ဗာန်နာမြဲမကြတန်တရားတန်တရားဗရာနာတန်တဲ့ဓမ္မတန်တရားရာရာတော်တိသာသူပဲကြည့်သူကြည့်ရမလားဟေကြည့်ရတော့ပါဗျာပြုတ်ထားနော်မမဗျာသူမကြည့်နဲ့မျက်လုံးနဲ့မကြည့်နဲ့ကိုယ်တော်ကလေးတို့ကအေးအဲ့လိုနားမလဲလို့ကြလားမှန်ပါပဲအေးအဲ့ဒါအကုန်ရောက်ကြည့်တာပေါ့လေဘာသိပါဘူးနော်အေးဒီတို့ကတော့ဘာရောက်နော်ဘာသိဘူးနော်ပရမတ္တနဲ့ဘာမှမသိလားဒီတိုင်းမသိတာမသိတာဗျနော်ဇာဆိုးရတာကြည့်နေရမို့လားမှန်ပါတော့ဆိုးရတာကြည့်တာပေါ့ဘာယူရဆေးရနာတော့ယူရတာဟုတ်ကြလားမှန်ပါမသိဘူးနော်နောက်ပိုင်းညာတိုင်းညာတိုင်းယူလို့ရမတော်ဘူးလားအဲ့ဒီမဲ့အခုဘီလင်းပဲမှာညုံနေခွာလုံးနေရနော်ဘီလင်းဘီလင်းမကြောင်းတော့မင်းနေရเออตรัวนี่ห้องตะมาดิอิบนันจ้วงจินน่ะอ๋อดินะกูจาวไว้น่ะเนาะจาวไว้น่ะบะกันบะกันอดุ้นเนาะเอ้อตุอุตเบริกาอยู่ตรัวนี่ห้องตะมาดิอกုံย่ะเนาะเออดิโหรตรัวมันไม่อยู่ไหนหรอกจ้ะล่ะมีเบยอยู่อ่ะอุ้งโลกิโลมุเสียอานาตัวมีเบยพี่รอเนาะเอ้อตัวอ่ะอืมเอ้อตรัวบายินวาระด้วยดิอกုံย่ะตรัวมันบาระนี่วาระด้วยไม่ย่ะหรอกจ้ะล่ะกုံชะดาวနော်အေးဒါပေမဲ့အဲ့ဒီကလေးကဟိုယမိုက်ကိုလုံးစီပတ်စီနားမလဲတော့လဲဆိုးတွေကကိုဆိုးရွားတော့ကိုပရမနိကလေးကြေးမနေဘူးလားကြီးမှန်ပါပြီဒါကြောင့်အရင်ဆုံးဝါသုကတနှုတ်တက်အောင်လုပ်ရတယ်ကြလားကြီးမှန်ပါပြီနှုတ်တက်အောင်လုပ်ရတယ်နှုတ်တက်အောင်လုပ်ရင်နောက်တစ်ခေါက်လွဲမတော့ဘူးလားလွဲပါတယ်နားမလဲလဲလိုက်ရတယ်ကြလားမှန်ပါပြီမွေးကလေးကပြီးတတ်တော့မှန်ပါပါမွေးကြီးလည်းဘာသောသုံးမကြဘူးနဲ့ဘယ်ဒီဘုန်းကြီးဘာပြောမှမသိပါဘူးကွာမလိုက်မလိုက်နေပေါ့နင်တို့မကြမှာဟုတ်တယ်မလားမှန်ပါဘာသောသုံးမကြတယ်လူတွေနော်အဲ့လိုကောင်းပြီကြားလားမှန်ပါလူတို့ကမရဘူးဘာနေနေချတာနော်ဘယ်တင်နှံ့တော့တာချတာပြီးအောင်လိုက်တာဒီလူတို့ကဘယ်တော့မှနောက်မဆိုဘူးကြားလားဘယ်စားပါတော့တာနားလဲလဲမလဲကုန်လိုက်တာပြီးတယ်သွားပြီးအောင်ချတာဟောနောက်နေကွာထိတ်ကကြီးဖြစ်မတော်ဘူးလားမှန်ပါဗျာဘုန်းကြီးကြိုက်တယ်လောက်မေကွာထိတ်ကပဲအော်တော့တာပဲကြားလားဘာတင်နှံ့တော့တာချတာဒီလူတို့ကကဲသွားအဲ့တော့ကဲတန်နိဋ္ဌာန်ကနံပါတ်၄ဒါလေးပေါ့နော်မှန်ပါဗျာဘုရားတရားဓမ္မကဲအဲ့ဒီကြီးကရှားမယ်တဗ္ဗေတေကုသလမူလေနာဧကမူလာတဲ့တဗ္ဗေခသင်္ကုသောတေရမတောကုသိုလ်မြည်ကုန်သောတရားတို့သည်ကုသလမူလေနာကုသိုလ်စွာသောမူလနှင့်ဝါမူလအားဖြင့်ဧကမူလာတူသောမူလရှိကုန်သလောတဲ့ဧကမူလမြည်သလားမေးတာနော်မှန်ပါဗျာကဲမမြူလားမြည်သလားဟေးမြည်ပါလေဗျာဟောထာယဒုယယထာယဒုယယမယအာမနာဟုဖြင့်တန်တရားများတောင်မလို့လားဒီမယများပါလေဗျာတန်တရားဧကမူဒီတောင်မြည်မနေဘူးလားမှန်ပါဗျာဟေးအဲ့လိုတန်ဋိဌာန်နဲ့တန်တရားအယတူရင်လဲအာမန္တာအာမန္တာတန်တရားများနေရင်လဲအာမန္တာအဲ့ဘာဥပ္ပင်းတော်မတော်ဟေးအာမန္တာဝေဖြင့်တန်ကျဲတော်လဲတန်တကဲကောင်းမြတ်မောပါ
Hori tan de yaga tan de tan de jebin jenya tole be magau ba ne de jala. Mama bea. Tan je tole tan de ke kong ye mo ba. Magau lai ne. Balu tan de tan de ma ba lo. Baba blai. Baba ba re. So ye ke si kudala dhamma. Ye ke si kudala dhamma. Ta be de kudala mule na e ga mula di amanda. ตาเวกะเวดาเจระตะเนนายะอิตาเวกะเวดาเจระตะเนนายะอิกุโดเจกะเวดาเจระตะเนนายะอิกุโดเจกะเวดาเจระตะเนนายะอิตาเวกะเวดาเจระตะเนนายะอิกุโดเจกะเวดาเจระตะเนนายะอิตาเวกะเวดาเจระตะเนนายะอิ ตุเวปัญญะเรโดราจาล่ะมามาเถียตันติยะบุอยะเลเวเตตุเวยะเรโดราจาล่ะมามาเถียนูตันติยะบุอยะลีเอริกุโตเสสิระเตยปัญญะอีกโดราจาล่ะมามาเถียละก้องใหญ่โดละก้องกุโตเสสิระเตยยะเรโดราแกปิบล่ะเฮปิบล่ะเฮโลหิปริโยมะอยู่เยวาปานะเยวาปานะกุตละมูลเณเอกมูลาตะเวเตธรรมกุตละ เยวาปานะกุตละมูลเณเอกมูลาโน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 โซจีอองลุดามามาเวโซจีมาเวกุตละปะรายะอกุตละปะราดูดูเวมุลาเฮดูดูวะเวอกุตละปะรายะไอเนี่ยญาตะดูดูเวญาตะยะนามะปะราอกุมดูล่ะดูวะเลยเวเอตะคุเนี่ยตะคุเจตุปิบุตองล่ะเฮเจตุปิวะเอเจตุปิอองลุบอะเลยตอเปิมตูอะบูแจ๊ เยวาปานะกุตละมูลเณเอกมูลาเอกมูลาตะตันเนฏะเนาะมามาครับเอาละก่อนเฮตะเวเตธรรมกุตละเออหุบิตะเวเตธรรมเตธรรมกุตละกุตละตันเนยะตะตันเนยะอธิบายก่อนเนาะมามาครับยาพี่ยาพี่แก เยวาปานะจินโตตบอจิโกตอกุตละมูลเณกุโตสวาตอมูลเณวามูลอาภิเอกมูลาดุตอมูลอาจิโกตอธรรมเตยาโตติตันติจิโกอีเสมละเฮมามาครับกุโตสวาตอมูลเณเตเอกมูลาดุตอมูลชิเตเตยาเตชิเตเตจาลาเฮมามาครับเตโรเอกมูลามีเตยาชาไคนาบาครับเนาะมามาครับชาเฮชาเฮ โกโดเสเอกวิทาเสระเตยะตะเตนดาเสระตาเยโยอะกุมกุมุละเฮกุมมาเรเปียกุมกุมเนเปียณบงลงกุมตองละเฮกุมมาเรเปียตันเนปะรานะเมมะจาตันเตยะปะรานะตันเนจามะตันเตยะยะถวะติตาตันเจโตเลตันเจโตเลตันเตเกกองเมมะหุบังอืมหอกละเฮ แกเอกมูลามีเตยาเนี่ยกุมกุมูลาเฮกุมมาเลยเปียแกไอ้เนี่ยชาแม่ตะเปกะไตงกุนโตเตรามาเตรามาโทด่าเรมุล่ะเฮมามาเปียกุโตสวาโตมูลาเนี่ยดิโกซวยะเดเตรามาโทกุโตสวาโตมูลาเนี่ยหัวมูลาอะเพียงดูโตมูลาสิกงโตเตยาโดติกุตละกุโตมีกงตะโลมีไล่ตามุล่ะมามาเปียเอริเอกมูลามีเตยาเนี่ยกุโตมีตะละเฮ้เด้มึนุเตยาดิเตยาอาลงอ่ะกุโตมีตะละกวาโลมีไล่ตาสิ
ကုသိုလ်စေဧကဝိတာစေတရတံဒိန္ဒတိကုသိုလ်လည်းမြေဧကမူလလည်းမြေကုသိုလ်စေတာဟုတ်ဒီကုသိုလ်စေတာယောဒီဧကမူလသာမြေကုသိုလ်မမြေဩော်လေလာကဲမှန်ပါဗျာအဲ့ဒီကုသိုလ်စေတာယောဟာဧကမူလတော့မမြေဘူးလားဟဲ့မြေပါတယ်ဗျာကုသိုလ်မြေလားဟဲ့မမြေပါဘူးဗျာအဲကြောင့်ကုသိုလ်စေတာယောဒီဘယ်နှခါရ တခါယေဝါပနာကုသလမူလနာယေကမူလသရတန်နိဋ္ဌံမေယရဟုတ်လားဟေ့မှန်ပါဗျာတပ္ပိတေဓမ္မကုသလသရတန်တရားထဲမှာမယဟုတ်အကြောင်းဘယ်နှခါယတခါယတခါယလို့တပ္ပယယေမလားဟေ့မှန်ပါဗျာကျန်တဲ့ကုသိုလ်စိတ်စရတိတ်ကတော့ဧကမူလလည်းမြည်တယ်တန်နိဋ္ဌံရလည်းယရတယ်ကုသိုလ်လည်းမြည်တယ်တန်တရားထဲလည်းပါတယ်ဘယ်နှခါယနှခါယနှခါယလို့ ဘောကြပါလားဟိမှန်ပါဗျာဒါကဲဝိပင်းထုတ်မယ်အဖြေဝိသေသနာထုတ်မယ်ဘာထုတ်မယ်ဝိပင်းထုတ်တာအဖြေထုတ်တာဝိပင်းဝိသေဝိပင်းဝိသေသဘောစေမလဲတရေတာကဲထုတ်အောင်ကဲဒါတော့ဟုတ်တယ်ကွာဒါဝိပင်းအဖြောင်းဖြစ်သွားပြီကြာလားမှန်ပါဗျာဘာဖြစ်သွားရမလဲဟိဝိပင်းအဖြောင်းဒါတော့ငါနှိယံနဲ့ကြိုက်တယ်ကွာနော် ကဲကွာဟာမနီအချာမနီအချာဟမ်အာဒီငါနီရယ်ဆွဲလေပြင်ပေါက်တော်မှာသူကပြီးဆိုတော့ဟဲ့အေကတိပါပါဟေးအေကတိပါပါတယ်ကွာအော်မမေ A1 နေ A2 တွေပြန်ငါတင်ငါနေဗာမန်နေဟိုကဘန်နုလာတင်ငါဟာဒီမှာနှစ်ချာဘန်နုလာတွေကနှစ်ပေါင်း 90 ဆိုတော့ကွာဖင်နေပေါက်ကွာငါဖားဟောအေးတယ်ကွာငါပိတ်တယ်ဟိုတော့ဘန်နုလာတင်ငါတို့မမီပါဘူးကွာတို့ဆရာတွေအကြအကြတယ်တို့ဟောဒါအကြတယ်ဆိုတော်ကြီးတွေရေးဆိုတော်ကြီးတွေ नौ प्यार नौ मुंह गोंग तो जाऊँ मार टाइस हुए रे को आरो वो डाबे न्याय जी है नोटा प्यार रो बाप बाप बे पावो ईरो नबे ने नो मामा भैया ने कुटो में ही ने लिटो आ ကုသလသမုဋ္ဌာနံရူပံဟုတ်ပြီအဲ့ဒါဘာတူထုတ်တာတော့မှာမနစ်ကိုပါဗျာကဲတစ်ကိုထုတ်အောင်ကုသလံထုတ်ကုသလံဟမ်ပေါ်မောင်မင်းနော်မှန်ပါဗျာဒါပဲကွာကဲတစ်ထုတ်ကုသလံနှစ်ကိုထုတ်ကုသလသမုဋ္ဌာနံရူပံပါပဲရပြီနော်မှန်ပါဗျာဒါပဲ ကိုကြီးတာဘာပညာရှိမှာတော့တမလားမှန်ပါဗျာဘဲကွာဝိပင်းအကိုလျှောက်ကုသလသမုဋ္ဌာနံရူပံကုသလမေကောင်းလည်းနာကုသလံကိုလျှောက်ရတာဘယ်ဟုတ်မှာတော့ကွာကြလားမှန်ပါဗျာမေကြီးတယ်ကိုကြီးထားလို့ဘာသာဘယ်သုံးကြမင်းတော့ဒါမင်းဒါမှဒါဝိပင်းအစ်တာပဲကဲအမေးတိုင်းသွားမှာမို့လားမှန်ပါဗျာဒီအမေးတိုင်းသွားမယ်ပု္ပ္ပဆာတိုင်းသွားမယ်အဖြေဒါကပု္ပ္ပဆာတိုင်းပြန်ဖြေရမှာကွာကြလားမှန်ပါဗျာကဲ
Dandiya Nadwin. Po Dandiya Nadwin Po Dajin Pilin Dabayu. Lo. So Kudala Dhamodana Ruban. Kudala Dhamodana Ruban. Do a meet and what? Do. Kudala Mulena Ega Mulan. Oh. Ruba Valino Hei. Nabo. Ime Ruban Lubien. Mulan Lubien. Mama. Mide Ma Trale Bai Magwa. Mama. Mama. Oh, Mohammed, my child, I got now what you're the Ranet Yam, you are. Ruba Balino. Nabo, young Kudra, Mulena, Ega, Mula, La, Dama, Gota, Jada, Mama, Lalu, Naboli, Buchada, Taga, Rubangoma, Naboli, Mama, they net Jada, Mama, Ale by Mado, Ale by Mano. Yes, so. Amidan, oh, so Kudala Dhamodana Ruban. Kudala Dhamodana Ruban. Kudala Mulena Ega Mulan. Oh, Bama Mudo, hey. Kudo Mamibu. Dandiya Nadwin. Poza Dandiya Nadwin. Poza Jim Pilin Devayu. Inalia Nami like Namie. Na Kudala. Nabole Mia Ruban. Na Kudala. Do you like Mamma.
di si ya balik ni lagi ni. Nah, ni apa ni? Bapa bela. Mama bela. Ya bela. Ya bela. Tu mesti dah luar. Jalan. Yang suku tu lah, demo dan ruban. Kuda lah demo dan ruban. Kuda lah mulai na, ega mulang. Nah, kuda lah. Tujuanmu mulu siaga, aku alu ya bela dia jalan. Mama bela. Bawa mami nak kau ni mami mami ada hangalu. Bila ha? Bila. Ada peya. Ya mino, mama. Nampaknya, ramu lah he. Mama. So kudala. Kudala. Kuduri mula. Mama ya. Oh dah we. Tanya nano. Tanya nano bosal. Ngaku na jualan jauh lah ngaku na. Tanya nano bosal lo kau nuna pejulu nampai sok majeu kuna. Tanya nano bosal lo kau nuna peju. Mula. Mama ya. Macam tu bang, nampaknya. So tanya nano. Tanya nano bosalo kau no nabayu. Sewanesa. Sewanesa zonia masih masih wana masa karauga memiaja. Kudalang tu mesti dah tahu. Kudalang kudalang mulena. Hola he. Mama ya. Ega mulen sewa wakananya. Hola he. Mama ya. Sewa mulai dimana. Mama ya. Kudalang kudalang mul kudalang mulena. Ega mulen sewa kudalensa. Oh, dia lima. Mama ya. Cai bila he. Cai bila. So kudalang. Kudalang, kudalang mulena, ega mulen sewa, kudalensa. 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 Cai bila. Cai bila. Ibu gua. Siapa lah he? Siapa ya? Okay, aman dah mula guna rumah kan. Mama. Hoga lah. Mama ya. Cai bila. Oh, mami ni, no? Cai bila. Cai bila. Okay. Kudalang, mau tanang kudulin di jauh situ ruban. Seridayo, dada rada di tamulahe. Mama ya. Kudla mula na kudu suatu mula ni wa mula bin. Eka mula duda mula si na kudla kudu mami. Siapa lahe? Siapa ya? Kudla kudu se eka uda se de atat de na di. Siapa lahe? Mama ya. Kudla mula na kudu suatu mula ni wa mula bin. Eka mula se wa duda mula li si kudla ni sa kudu li mi. Ini udah sana. Ido, tiramu diwadi bi. Baik mula he. Mama ya. Okay, di ni bukan coklat lah. Mama. Biar coklat, biar coklat. Jika si kudala dama. Jika si kudala dama, tapi si kudala mulena. Ika mula di amanda. Jiwa bana kudala mulena. Ika mula tapi si dama kudala di. Kudala temudana ruba, kudala mulena, ega mulan, na kudala, kudala, kudala mulena, ega mulen sewa, kudalensa. Bukan tu biji bawa, no. Mama. Nale biji bawa, nanti zaman kau jauh, no. Mama. Kau ni mesti dah udah siok. Kedua biji so yang badam. Yang badam, kudala dada, ruba wina bani no. Tapi dada marah dada, jadu ada mantu kawa. Babu nanda duga ya duga ya duga ya badi badi ya adoga duga ya duga ya nai panah duga mudama siranda duga duga muda duga garawa duga garawa dabe bida duga duga mario buda duga ya daraga duga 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 duga